မင်္ဂလာပါအော်တိုဘာ25ရက်နေ့ည9နာရီချိန်ထိနောက်ဆုံးရသတင်းလေးကိုတင်ဆက်ပေးပါရမယ်။ကျွန်တော်ကတော့စိုးသူအောင်ပါ။အဆိုတော်ဆောင်းလိုင်ရဲ့ရန်ပုံငွေပွဲတွေကနေကန်ဒေါ်လာ6သိန်းခွဲနီးပါးရရှိခဲ့ပါရယ်။ကြိုက်လက်မျိုးနယ်အတွင်းကအုပ်ချုပ်ရေးမှုတွေအမြန်ဆုံးနှုတ်ထွက်ကြဖို့ PDF ကတတိပေးလိုက်ပါပြီ။ပေါင်းတယ်မျိုးမှာတော့ပြူစောတီအဖွဲ့ဝင်ဆိုသူတနက်နဲ့ပြစ်သက်ခံလိုက်ရပါရယ်။ထိုင်းနိုင်ငံနဲ့တရားမဝင်ဝင်ရောက်မှုနဲ့မြန်မာနိုင်ငံသား100ကျော်အဖမ်းခံလိုက်ရပါတယ်။နိုင်ငံတကာသတင်းတွေပတ်မှာတော့ပီရူးမှာကိုဗစ်ကြောင့်သေဆုံးသူ2,000ကျော်ရှိလာတယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးဖို့ရွေးချယ်ထားပါတယ်။အေယာဝရီတိုင်းဒေသကြီးကျိုင်လန်မြို့နယ်အတွင်းမှာရှိတဲ့ရက်ကွက်ကျေးရွာအုပ်ချုပ်ရေးမှုအကောင်လုံးနိုဝင်ဘာ1ရက်နေ့နောက်ဆုံးထားပြီးအမြန်ဆုံးနှုတ်ထွက်ကြဖို့ကျိုင်လန်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကသတိပေးထုတ်ပြန်လိုက်ပါတယ်။ကျိုင်လန်မြို့မှာရှိတဲ့အုပ်ချုပ်ရေးမှုတွေဟာစစ်ကောင်စီကအသစ်ထပ်ခန့်ထားတဲ့အုတ်ချုပ်ရေးမှုတွေဖြစ်တာကြောင့်အားလုံးကိုအသိပေးအကြောင်းကြားရတာဖြစ်တယ်လို့ကြိုက်လက် PDF ကဆိုပါရယ်အခုလိုမျိုးသတိပေးမှုကိုလိုက်နာခြင်းမရှိဘဲစစ်ကောင်စီတောက်တိုင်းအုတ်ချုပ်ရေးမှုတွေကိုကြိုက်လက် PDF နဲ့မြေဝကျွန်းပေါ်ပျောက်ကြားစစ်ဆင်ရေးတပ်ပေါင်းစုတို့ကပူးပေါင်းပြီးတုံ့တင်ရှင်းလင်းသွားမယ်လို့သတိပေးထားပါရယ်အုတ်ချုပ်ရေးမှုတွေအနေနဲ့နှုတ်ထွက်ပြီးပြီဆိုရင်လဲမိမိတို့ရဲ့တရားဝင်နှုတ်ထွက်ထားတဲ့ရုံးစာကိုကျိုက်လက် PDF ရဲ့လူမှုကွန်ရက်ကနေတဆင့်မှတ်တမ်းအဖြစ်ပေးပို့ရမယ်လို့ကျိုက်လက် PDF ကညွှန်ကြားထားပါသေးတယ်ခင်ဗျ။ပဲခူးတိုင်းဒေသကြီးပြည်ခရိုင်ပေါင်းတယ်မြို့မှာပြူစောတီအဖွဲ့ဝင်လို့လူပြောများနေတဲ့ရှေ့နေအမျိုးသားတယောက်တနက်နေ့ပြစ်ခတ်ခံရကြောင်းမြို့ကန်တွေကပြောပါတယ်။ပေါင်းတယ်မြို့နွယ်ချိုတရက်ကအရှိလမ်းပေါ်18လမ်းထိပ်မှာဒီကနေ့အောက်တိုဘာ25ရက်မနက်8:00ခွဲလောက်ကကိုမျိုးမင်းစော်ဆိုသူစံကဲမောင်းနေလာစဉ်ပေါင်းတယ်ပြည်သူကာကွယ်ရေးတပ်ဖွဲ့ကပြစ်ခတ်ခဲ့ကြောင်းရင်းအဖွဲ့ရဲ့တာဝန်ရှိသူကပြောကြားပါရယ်သူကစစ်ကောင်စီသတင်းပေးပါနောက်ပြီးပြူစောတိအဖွဲ့ဝင်လည်းဖြစ်တဲ့သူကြောင့်ပြည်သူတွေအတော်ဒုက္ခရောက်ကြတာပြည်သူဘက်ကမရက်တည်တဲ့ဒလန်တွေတတိထားပါလို့ PPDF အဖွဲ့ကတာဝန်ရှိသူကဆိုပါရယ်ပြစ်ခတ်ခံရတဲ့ကိုမျိုးမင်းစော်ဆိုသူရဲ့နောက်ကျောမှာကြည်ထိမှန်ခဲ့ပြီးနောက်ပေါင်းတယ်စေယုံကတဆင့်ပြည်စေယုံမှာအသွင်းလူနာအဖြစ်ကုသနေရကြောင်းသိရပါရခင်ဗျ။မြမအနွေဦးတော်လန်ရေးရန်ပုံငွေအဖြစ်ရည်ရွယ်ပြီးအမေရိကန်နိုင်ငံမှာကျင်းပခဲ့တဲ့အဆိုတော်ဆောင်းဦးလိုက်ရဲ့ဖျော်ဖြေပွဲ၁၀ပွဲကနေရန်ပုံငွေအမေရိကန်ဒေါ်လာ6,300,000မြမငွေကျပ်3,100ကျော်ရရှိထားကြောင်းအဆိုတော်ဆောင်းဦးလိုက်ကသူ့ရဲ့လူမှုကွန်ရက်မှာရေးသားထားပါရယ်။ကျွန်တော်ရဲ့ shirt အုတ်ထုံးတဲ့ဂီတာတွေလေလံကနေပြီးဒေါ်လာ1,000ကျော်ကျွန်တော်ရဲ့1ဒေါ်လာ11,000ကျော်အလုံးဒေါ်လာ21,000ကျော်ကိုတပြားမကျန်ပြန်လဲလှူခဲ့ပါတယ်လို့သူကဆိုထားပါတယ်အဆိုတော်ဆောင်းလိုင်ရဲ့မြမအနွေဦးတော်လိုင်ရေးရမုံငွေရှာဖွေရေးခီးစဉ်ခေါင်းစဉ်နဲ့ဩဂတ်လ28ရက်ကစတင်ကျင်းပတဲ့အဆိုပါလက်မှတ်တွေကိုတစ်စောင်ကိုဒေါ်လာ50နဲ့ရောင်းချခဲ့တာပါဖျော်ဖြေပွဲ10ပွဲကို3လအတွင်းကျင်းပပြီးစီခဲ့တဲ့အဆိုတော်ဆောင်းလိုင်ကကျွန်တော်ကိုခိတ္တအနာယူခွင့်ပြုပါလို့လဲလူမှုကွန်ရက်မှာရေးသားထားပါရယ်။ရန်ပုံငွေအလုံးကိုမြမအနွေဦးတော်လန်ရေးရဲ့ရှေ့တန်းမှာပါဝင်တိုက်ပွဲဝင်တဲ့သူတွေစီကိုလှူဒန်းသွားမှာလို့လဲသိရပါရယ်ခင်ဗျ။နေဆက်ဖြတ်ကျော်ပြီးထိုင်းနိုင်ငံတဲကိုတရားမဝင်ဝင်ရောက်ခဲ့မှုအတွက်မြန်မာနိုင်ငံသား120ကိုအောက်တိုဘာ24ရက်မှာစံရော့ခရိုင်မှာရဲတွေကဖမ်းဆီးရမိခဲ့ကြောင်းသိရပါရယ်။ထိုင်းရဲတွေနဲ့အုပ်ချုပ်ရေးအရာရှိတွေပါဝင်တဲ့ကင်းလဲအဖွဲ့တစ်ခုဟာအဲ့ဒီနေ့သတင်းပေးမှုတစ်ခုရရှိပြီးနောက်တစ်တော်တစ်ခုထဲမှာအဆိုပါမြန်မာနိုင်ငံသားတွေကိုတွေ့ရှိဖမ်းဆီးခဲ့တာဖြစ်ပါတယ်။ဖမ်းဆီးခံရတဲ့မြန်မာတွေဟာအမျိုးသား65ယောက်နဲ့အမျိုးသမီး55ယောက်ဖြစ်ပါတယ်။အဖမ်းခံရသူတွေဟာတဝဲရန်ကုန်မော်လမြိုင်နဲ့ပဲခူးတို့ကလာတဲ့သူတွေဖြစ်ကြောင်းသိရပါတယ်။သူတို့ဟာထိုင်းနိုင်ငံဘန်ကောက်စမုတ်စခွန်နာခွန်ပထုံတို့မှာအလုအကံတွေရရှိဖို့အတွက်မြန်မာပွဲစားတွေကိုတယောက်ကိုဘတ်18,000ကနေ2,000အထိပေးခဲ့ကြရတယ်လို့သိရပါတယ်။အဆိုပါမြန်မာနိုင်ငံသားတွေကိုဥပဒေအရအမှုဖွင့်ဆောင်ရွက်ဖို့စံရော့ရဲစခန်းကိုလွှဲပြောင်းပေးခဲ့ပါတယ်။အလားတူပဲအောက်တိုဘာ25ရက်မှာလဲထိုင်းနိုင်ငံတဲကိုတရားမဝင်ဝင်ရောက်လာတဲ့မြန်မာနိုင်ငံသား48ယောက်ကိုထိုင်းတာဝန်ရှိတဲ့သူတွေကစံရော့ခရိုင်တွေမှာဖမ်းဆီးရမိခဲ့ကြပါသေးတယ်။ဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေဘက်မှာတော့ပီရူးနိုင်ငံမှာကိုဗစ်ကြောင့်သေဆုံးသူ2,000ကျော်ရှိလာတယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးခြင်းပါတယ်။ဒီဘက်ပေါ်မှာကိုဗစ် -19 ကြောင့်
သေဆုံးမှုနှုန်းအမြင့်ဆုံးဖြစ်တဲ့ပီရူးနိုင်ငံဟာကိုရိုနာဗိုင်းရပ်စ်ကြောင့်သေဆုံးသူ2,000ကျော်သွားပြီလို့ကျန်းမာရေးဝန်ကြီးဌာနကအောက်တိုဘာလ22ရက်တောက်ကြံနေ့ကပြောကြားလိုက်ပါတယ်။ဝန်ကြီးဌာနဟာလွန်ခဲ့တဲ့24နာရီအတွင်းထပ်တိုးသေဆုံးမှု25ခုရှိကြောင်းကြေညာခဲ့ပြီးကူးစက်ရောဂါစတင်ဖြစ်ပွားခဲ့တဲ့2020ခုနှစ်မတ်လကစလို့သေဆုံးသူပေါင်း2,300ယောက်ရှိပြီးတောင်အမေရိကနိုင်ငံတွေထဲမှာသေဆုံးသူဦးရေအများဆုံးဖြစ်လာခဲ့ပါတယ်။တောင်အမေရိကအနောက်ဘက်ကမ်းရိုးတန်းကလူဦးရေ33တန်းရှိတဲ့အန်ဒီစ်တောင်တန်းနိုင်ငံဟာယောဂါကူးစက်မှုပေါင်း 1.2 တန်းစံချိန်တွင်ကူးစက်ခံခဲ့ရပြီးလူဦးရေတန်းတန်းလျင် 6,065 ဦးသေဆုံးခဲ့တာကြောင့်ကမ္ဘာမှာကိုဗစ်ကြောင့်သေဆုံးမှုအမြင့်ဆုံးနိုင်ငံဖြစ်ကြောင်း AFP ကစုဆောင်းရရှိခဲ့တဲ့တရားဝင်အချက်အလက်တွေအရသိရှိရပါတယ်။ဒီစီမာတီဗီကိုဒီမှာခဏရင်နာကြပါရစေ။ကြည့်ရှုခဲ့တဲ့မိဘပြည်သူတိုးချင်းစီကိုကျေးဇူးအထူးပဲတင်ရှိပါရစေ။ကျွန်တော်တို့သတင်းနဲ့အတူတူပြန်ဆောင်ကြပါဦးမယ်။